မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပားဒီကိလုံုံညံ့ပါစေလို့ VTV TV ဖွဲ့သားများကဆုတောင်းလိုက်ရပါလေ။အခုချိန်ကစာပြီး VTV သတင်းများကိုပြင်ညာပြီးတော့မှာဖြစ်ပါတယ်။အခုပရမအောင်တင်ပြပြေးမဲ့သတင်းကတော့မြို့သားညီညွတ်ရေးအစိုးရပြည်သူဂါရဝရေးတက်မတော်ဖွဲ့စည်းချောင်းဂျင်ညာလိုက်တဲ့သတင်းပဲဖြစ်ပါတယ်။ အမျိုးသားညီညွတ်ရေးအစိုးရကပြည်ထုကာဝေးရေးတပ်မတော်ကိုဖွဲ့စည်းလိုက်ကြောင်းနေလ9ရက်ဒီကနေ့ရေဆွန်းနဲ့ထုတ်ပြန်ကြေညာခဲ့ပါလေ။ကြေညာချက်အပြည့်အစုံကိုဖတ်ကြားတင်ပြပေးပါမယ်။၁။အမျိုးသားညီညွတ်ရေးအစိုးရသည်၂၀၂၀ခုနှစ်အထွေထွေရွေးကောက်ပွဲတွင်မြန်မာပြည်သူများကအနိုင်သောအခွင့်အာဏာကိုဂျင်တုံးလျက်ယူတော်စုတမရမြန်မာနိုင်ငံတော်၏အုပ်ချုပ်ရေးကဏ္ဍကိုဥဆောင်တာဝန်ယူလျက်ရှိသည်။၂။အကြမ်းဖက်စစ်ကောင်စီသည် ပြည်ဝင်ပြည်သူအစိုးရထံမှနိုင်ငံတော်အာဏာကိုအားထမလူရယ်ပြီးအစိုးရခေါင်းဆောင်များကိုဖန်ဆီးထိန်းသိမ်းထားုံသာမကဆ ਿਆ နာရှင်စနစ်ကိုဆန့်ကျင်သောပြည်သူများအားအကြမ်းဖက်နှိပ်စက်တပ်ဖြတ်ခြင်းထောင်သွင်းအကျဉ်းချခြင်း Federal Democracy အရေးကြိုးပမ်းလျက်ရှိသောတိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့များနှင့်ပြည်သူများအပေါ်လေးချောင်းစစ်ဆင်မှုအပါဝင်အင်အားအလွန်ကျုံအုံပြူကတိုက်ခိုက်ခြင်းကဲ့သို့သောဆီယာဇဝိမှုများကိုကျူးလွန်လျက်ရှိသည် တုံးအကျံပတ်စစ်ကောင်စီလမ်းတကိုင်းအဖွဲများသည်အချုပ်ချာအာဏာတည်ထက်ခိုင်မြဲရင်းနဲ့ဤသူလူတို့ဤလူသားလုံခြုံရေးလူသားဖြစ်တည်မှုအပေါ်တံမိုးထားလေးစားရေးတို့ကိုဆောင်ရွက်ခြင်းမရှိဘဲဤသူလူတို့ဤအသက်အိုးအိမ်စီးစိမ်ကိုထိပါနှောက်ရှက်ဖျက်ဆီးလျက်ရှိသည့်အပြင်ဒိုင်းပြည်ဤနိုင်ငံ၏ဥတီကျက်ဖြစ်သော Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုလည်းအဟန့်အတားပြုလုပ်လျက်ရှိသည့်၄ယင်းတို့သောအခြေအနေတွင် မြွေသားညီညီ၏အစိုးရသည်ပြည်သူများအပေါ်စစ်ကောင်စီအကြမ်းဖက်မှုများဆီရေးအရရန်လိုတိုက်ခိုက်မှုများကိုထိမ်းချုပ်အဆုံးတတ်ခြင်းဖြင့်နှစ်ပေါင်း80ကျော်ဖြစ်ပွားနေသောပြည်တွင်းစစ်ချုပ်နှင်းရေးထိရောက်သောလုံခြုံရေးကဏ္ဍပြုပြင်ပြောင်းလဲမှုများလှုပ်ဆောင်ရင်းဖေရရီပီရွန်စုတက်မရိုဖွဲ့စည်းနိုင်ငံရေးတို့ကိုဆောင်ရွက်ရန်တောင်းရင်ရှိလာသည်၅ဒုဖြစ်ရာမြွေသားညီညီ၏အစိုးရသည်ဖေရရီပီရွန်စုတက်မရိုဤ စီပီးအမှုတီးအဖြစ်ပြည်သူ့ကာကွယ်ရေးတပ်မတော်ဘီပယ်ဒီဖန့်စ်ဖော့စ်ကိုကာကွယ်ရေးဆိုင်ရာမူဝါဒနှင့်အညီ၂၀၂၂ခုနှစ်မေလ၅ရက်တွင်တရော်ဝင်ဖွဲ့စည်းထူထောင်လိုက်သည်။ပုံပြည်ထောင်စုဝန်ကြီးချုပ်မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုတမရမြန်မာနိုင်ငံတော်ဟုပါရှိပါသည်။ မြူးသားညီညွတ်ရေးအစိုးရအဖွဲ့နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင် ਨੇ စပိန်အထက်လွှတ်တော်အောက်လွှတ်တော်အမတ်တွေတွေ့ဆုံဆွေးနွေးခဲ့တဲ့တဲ့ရင်းကိုဆက်လက်တင်ပြသွားမှာဖြစ်ပါတယ်ပြည်ထောင်စုသမရမြန်မာနိုင်ငံတော်မြူးသားညီညွတ်ရေးအစိုးရအဖွဲ့နိုင်ငံသားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မာအောင် ਨੇ အတူ CPH နိုင်ငံတကာရေးရာကော်မတီဝင်ဒေါ်မြတ်တီရာထွန်းတူဟာစပိန်နိုင်ငံဘတ်စကွေဂလက်စီယန် ਨੇ ကတလိုးနီးယားကိုပိုင်းအုပ်ချုပ်ခွင့်ရဒေသတွေကဥပဒေပြုလွှတ်တော်အမတ်တွေနဲ့တွေ့ဆုံပြီး လက ja okay. ်ရ si right ှိမြန်မာနိုင်ငံအခြေအနေတွေကိုအသေးစိတ်ရှင်းလင်းပြောကြားခဲ့တယ်လို့သိရပါတယ်တွေ့ဆုံပွဲမှာအမျိုးသားညီညွတ်ရေးအစိုးရကိုထောက်ခံအားပေးကူညီနိုင်မဲ့နေလန့်တွေကိုလည်းပူးပေါင်းဆွံ့ွင့်ဖိရှားခဲ့ကြတယ်လို့သိရပါတယ်ဆလဘီတင်ပြပြေးမာကတော့ဂျမမာရဲ့အရာန်း၁၀ဦးကိုအမျိုးသားညီညွတ်ရေးအစိုးရဂျမမာရဲ့ဝင်ကြီးဌာနကထုတ်ပြန်လိုက်ကြောင်းကြေညာခဲ့တဲ့သတင်းဖြစ်ပါတယ် အကြံဖက်စစ်ကောင်းစီရဲ့လက်အောက်မှာဆက်လက်တာဝန်ထမ်းဆောင်နေတဲ့ဌာနဆိုင်ရာအရာရှိ၁၀ဦးကိုပြည်သူဝန်ထမ်းကျင့်ဝင်တဲ့စည်းမျဉ်းစည်းကမ်းတွေအရဝန်ထမ်းအဖြစ်ကထုတ် వే ကြောင်းမြို့သားညီညွတ်ရေးအစိုးရဂျမားရေးဝန်ကြီးဌာနကပြည်တော်စုဝန်ကြီးဒေါက်တာဇော်ဝေစုရဲ့လက်မှတ်နဲ့ဒီကနေ့မေလ9ရက်နေ့မှာထုတ်ပြန်ကြေညာခဲ့တာပါထုတ်ပေးခံရသူတွေထဲမှာတောဘက်ဆိုင်းရန်စီးတက်ကသူပေါမော့ခါကျုံနဲ့ရန်ကုန်ပြည်သူစေယုံစေယုံဦးကြည်တို့လည်းပါဝင်ခဲ့ပြီးရန်ကုန်မန္တလေး အ ia ဝရီသခိုင်းနယ်ဒနင်သာရီတိုင်းဒေသကြီးကတိုင်းချမ်းမာရေးမှုတွေလေပာဝင်နာတွေ့ရပါလေထုတ်ပေးခံရသူတွေဟာဇီရီယန်လှုပ <teokbokki S 2> ်ရှားမှုမှပာဝင်တဲ့ချမ်းမာရေးဝန်ထမ်းတွေကိုတရားမဝင်ဖီယားပေးခြင်း၊ချင်းချောက်ခြင်း၊ထုတ်ပေးခြင်း၊တရားဆွဲဆိုခြင်းတွေကိုနေ့စဉ်လှောက်ဆောင်နေသူတွေဖြစ်တယ်လို့ဂျင်ညာချက်မှာဖော်ပြထားပါတယ်အကြံဖက်စစ်ကောင်းစည်းထမ်း ငွေကြေးစည်းစိမ်မှုတွေကိုချက်ချင်းဖြတ်တောက်ဖို့ American Outlook ကိုကုလသမဂ္ဂဆိုင်ရာမြမသမ္မကြီးဦးကျော်မိုးထွန်းကတိုက်တွန်းလိုက်တဲ့သတင်းကိုဆက်လက်တင်ပြပါမယ်။ဆီယာနာသိမ့်ထားတဲ့မြမစစ်တဲ့အပေါ်မှာ American ကပြစ်မှတ်ထားတန်ခတ်ရေးယူဖို့ကုလသမဂ္ဂဆိုင်ရာမြမသမ္မကြီးဦးကျော်မိုးထွန်းက American Outlook နိုင်ငံခြားရေးကော်မတီဂျာနာဘွဲမှာတိုက်တွန်းလိုက်တာပါ။မြောက်ရီးဘန်အင်းဝဘန်မြမနိုင်ငံခြားကုံသွဲမှုဘန် MF TV နဲ့ မြန်မာရေနံနဲ့သဘာဝဓာတ်ငွေ့ကုမ္ပဏီ MOG တို့ကိုပြစ်မှတ်ထားဒဏ်ခတ်ပိတ်ဆို့မှုစီးနှံအငြင်းဆုံးထယ်သွင်းတဲ့ကြောင်းစစ်တပ်နဲ့စစ်တပ်အဖွဲ့ဝင်တွေနဲ့ပတ်သက်တဲ့ဗန်းစည်းတွေကိုထိမ်းချုပ်ပြီး၎င်းတို့ထံငွေကြေးစီးဆင်းမှုတွေကိုချက်ချင်းဖြတ်တောက်တင်ကြောင်းနိုင်ငံခြားတရက်ရင်းနှီးမြှုပ်နှံမှုတွေကိုလည်းဆိုင်းငံ့ထားတင်ကြောင်းဗမာကြီးဦးကျော်မိုးထွန်းကအင်ကာနေ American Auto Don နိုင်ငံခြားရေးကုမ္ပဏီကြားနာပွဲမှာပြောဆိုခဲ့တာပါ American Auto Don နိုင်ငံခြားရေးကော်မတီက online ကနေတဆင့်ကျင့်ပါတယ် the affording crisis in bama jana ဘွယ်မှာကုလသမဂ္ဂဆိုင်ရာမြန်မာသံတမကြီးဦးကျော်မိုးထွန်း progressive voice အဖွဲ့ကတီးတောင်းဦးစီးသူဒေါခင်အောင်မားနဲ့ကပအမြဲတမ်းကြီးရာအမေရိကန်သံတမကြီးဟောင်းကယ်လီအီကာရီတို့ကလက်ရှိမြန်မာနိုင်ငံစစ်အာဏာသိမ်းမှုနဲ့ပတ်သက်ပြီးထွက်ဆိုရှင်းလင်းခဲ့ကြတာဖြစ်ပါတယ်အမေရိကန်ကထိမ့်ချုပ်ထားတဲ့မြန်မာနိုင်ငံပိုင်းရန်မုံငွေကူးမြန်မာလူတို့အကျိုးစီးပွားအတွက် NG အမျိုးသားညီညွတ်ရေးအစိုးရကိုအသုံးပြုပြည်ရိုကိုပါတမ်မတ်ကြီးဥကျုံမိုးထွန်းကအောက်တိုဘာနိုင်ငံသားရေးရကွန်မတီမှာအကြံပြုခဲ့တာတွေ့ရပါတယ်မြန်မာပြည်သူတွေရဲ့အသက်အန္တရာယ်ဖြစ်မဲ့အရေးကိုအကာအကွယ်ပေးဖို့လိုအပ်နေတဲ့အခြေအနေတွေလူသားချင်းစာနာထောက်ကူမှုတွေပေးဖို့လိုအပ်တဲ့အခြေအနေတွေအိမ်နီးချင်းနိုင်ငံတွေကိုထောက်ပံ့ရသူတွေအတွေ့ခိုးလုံခြံနေရာလူအပ်နေတဲ့အခြေအနေတွေကိုပြောဆိုဆွေးနွေးခဲ့တယ်လို့လည်းသိရပါတယ်မြန်မာနိုင်ငံတွင်းကဒေသတချို့မှာ လေရင <py> me ်မပြန်တမ်းရဆုံးတမတ်ကြီးနဲ့ကဘာလုံးဆိုင်းရလက်နဲ့ရောင်းချမှုတားမြင့်ကန့်သက်ချက်လေးချမှတ်ဖို့တမတ်ကြီးကတိုက်တွန်းခဲ့တယ်လို့သိရပါဗါတယ်ဆလဘီတင်ပြပြီမှာကတော့အကျွမ်းဖက်စစ်ကောင်းစရဲဝင်ငွေရဌာန်ငွေလုပ်ငန်းတစ်ခုဖြစ်တဲ့တောင်ကိုရီးယားဘော့စကိုကုမ္ပဏီကိုမြန်မာစစ်တပ်နဲ့အဆက်အသွယ်ဖျက်ရန်ကိုရီးယားပြည်သူများဆန္ဒပြတဲ့တွင်ဖြစ်ပါတယ် တောင်ကိုရီးယားလူမှုဖွဲ့စည်းများနဲ့မြမဒီမိုကရေစီရဲ့လှုပ်ရှားမှုကိုထောက်ခံတဲ့အမျိုးသားတတ္တုအလုတ္တမအရေးလှုပ်ရှားသူများကဘော့စကိုနဲ့မြမစစ်တပ်ကိုဆက်ဆန်းရေးကိုဖျက်တောက်ရန်စိုးမြုပ်ကန်ရန်ခရင်ရှိဘော့စကိုစန်တာရှိမှာမေလ၄ရက်နေ့နောက်ပိုင်းကဆန္ဒထုတ်ဖော်ခဲ့ကြပါသည်မြမစစ်တပ်နဲ့စီးဝါရေးဆက်ဆန်းနေတဲ့ဘော့စကိုကုမ္ပဏီကိုကန့်ကွက်တဲ့တောင်ကိုရီးယားနိုင်ငံသားများရဲ့လက်မှတ်တထောင်ကိုဘော့စကိုကုမ္ပဏီတို့ပြေပိုးခဲ့ပြီးနိုင်ငံစည်းမံကိန်းဟာ မြန်မာစစ်တပ်ကိုအဓိကပံပိုးနေတဲ့ဗန်နားရီအထောက်ပံ့တစ်ခုအဖြစ်ပါဝင်ပတ်သက်နေတာဖြစ်တယ်လို့ဆိုပါရစေ။ဘော့စကို ਨੇ မြန်မာစစ်တပ်အကြပံဝင်ပတ်သက်မှုကိုပြောက်ွက်တစ်ခုဖြစ်ပြီးသို့ဆောင်ခဲ့ပြီးအီယာမကက်ကြီးများဖြင့်ဘော့စကို ਨੇ မြန်မာစစ်တပ်ဆက်နွယ်နေမှုကိုဖျက်တော့ပြတ်တောက်ပြတ်ခဲ့ကြပါတယ်။မြန်မာစစ်တပ်နဲ့ဆက်သွယ်ဖျက်ရင်ဘော့စကိုကုမ္ပဏီကိုကိုရီးယားလူမှုဖွဲ့စည်းများတောင်းဆိုရမှာဘော့စကိုအနေဖြင့်မြန်မာနိုင်ငံတွင်လူထုရွေးကောက်တင်းမြောက်သော ဒီရငွေအစိုးရတက်လာသည့်အချိန်ထိဘဏ္ဍာငွေပေးဆောင်မှုရက်တန်ထားရန်နိုင်ငံသားများ၏လက်မှတ်တပေါင်းဖြင့်တောင်းဆိုကြောင်းလည်းသိရပါဗော့စကိုရဲ့シュウィ गे စီမန်ဂိန်းဟာ2015ခုနှစ်ကစပြီးနှစ်စဉ်1သန်းပေါင်း200ဘီလီယံအထိမြန်မာအစိုးရထံပေးဆောင်ခဲ့ရတယ်လို့စာနာပြအဖွဲ့အစည်းကဆိုပါတယ်ဗော့စကိုအနေဖြင့်စစ်ကောင်စီနဲ့ဆက်ဆံမှုကိုမဖြတ်တောက်ဘဲလူ့အခွင့်အရေးချိုးဖောက်မှုများကိုဆက်လက်ပံ့ပိုးနေပါကမြန်မာစစ်တပ်ရဲ့အဓိကဘဏ္ဍာငွေလမ်းကြောင်းဖြစ်တဲ့ မြန်မာဆူယပိုင်းရေနေနဲ့တဘာဝဒဏ်ငွေလုပ်ငန်း MOG ကိုနိုင်ငံတကာအတိုင်းအဝိုင်းကစီးပွားရေးပိတ်ဆို့ရန်တောင်းဆိုမယ်လို့လေ့သိရပါတယ်။